မိုကရေစီရှင်သန်ထွန်းကားရေးမှာမဲဟာအသက်ပါပဲ။ဒီမိုကရေစီရဲ့သဘောကပြည်သူလူထုရဲ့စာနာနဲ့အညီကိုစားပြုအုပ်ချုပ်ကြတာပေါ့။ကိုစားပြုသူကိုမဲပေးရွေးချယ်ရေးဟာအသက်ဖြစ်ပါတယ်။ဒါကြောင့်ပြည်သူတွေရဲ့အခွင့်အရေးအပြည့်အဝရရှိအောင်ကျင့်သုံးနိုင်ရေးကအရေးကြီးလာပါတယ်။အဲ့ဒီသဘောကိုလက်တွေ့ကျင့်သုံးနိုင်အောင်ဆောင်ရွက်ကြတဲ့အခါဘလို့ပဲပြေးကြမယ်ဆိုတော့နိုင်ငံတွေကဥပဒေတွေပြဋ္ဌာန်းဆောင်ရွက်ကြပါတယ်ဒီခါမှာလူထုကရွေးကောက်တင်မြောက်တယ်ဆိုပေမဲ့သမိုင်းကာလတစ်ခုမှာနိုင်ငံရေးလူမှုရေးစီးပွားရေးအထက်စီးရခဲ့တဲ့လူထမ်းစားကသူတို့အာဏာဆက်လက်ရရှိအောင်ပြဋ္ဌာန်းခဲ့ကြတာကိုတွေ့ကြပါတယ်ဒါပြင်ဖက်ဒရယ်သဘောဖြစ်တဲ့ဗဟိုအစိုးရနဲ့ပြည်နယ်အစိုးရကြားလုပ်ပိုင်ခွင့်နဲ့ဥပဒေအရလွှမ်းမိုးမှုအရာမှာအားပြန်နေကြတာကိုလည်းပြရပါတယ်ဒီဘက်မှာတော့ခေတ္တကဘာကအမေရိကန်နိုင်ငံရုံးကန်နေရတဲ့မဲပေးခွင့်အကြောင်းလေးကိုတင်ပြချင်ပါတယ်မကြာခင်ကအထက်တော်တော်မှာသမ္မတဘိုင်ဒန်ကတစ်ပြတ်ထားဖို့ကြိုးစားခဲ့တဲ့မဲပေးခွင့်ဥပဒေကြားဟာအဲ့ဒီဖက်ဒရယ်အပြိုင်မှုနဲ့ဆက်ဆက်နေပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းပြီးတဲ့နောက် 1988 ခုနှစ်မှာမဲပေးခွင့်စံနှုန်းတွေကိုပြဋ္ဌာန်းတဲ့ဥပဒေတွေဟာပြည်တွေရဲ့လုပ်ပိုင်ခွင့်ဖြစ်တယ်လို့ဖွဲ့စည်းပုံမှာဆိုပါတယ်။ဒါပေမဲ့မဲပေးပိုင်ခွင့်နဲ့ပတ်သက်ပြီးဖွဲ့စည်းပုံကိုဥပဒေကိုပြင်ဆင်တော့ပြည်တွေရဲ့လုပ်ပိုင်ခွင့်ကိုပတ်မှုတော့ပါတယ်။1890ခုနှစ်မှာလူမဲတွေမဲပေးခွင့်1920ခုနှစ်မှာအမျိုးသမီးတွေမဲပေးခွင့်ကိုဖွဲ့စည်းပုံပြင်ဆင်ချက်နဲ့ပြဋ္ဌာန်းခဲ့တာပါ။ဒီလိုပြဋ္ဌာန်းပေမဲ့ပစ္စည်းပတ်ခံမှုအခွန်စာပေတမ်းမြောင်ကိုအစရှိတဲ့အချက်တွေကိုပြည်내မဲပေးခွင့်ဥပဒေတွေမှာထည့်သွင်းသတ်မှတ်ပြီးလူနည်းစုနဲ့လူမဲတွေအမျိုးသမီးတွေရဲ့မဲပေးခွင့်ကိုကန့်သတ်ခဲ့ကြပါတယ်။1965ခုနှစ်ရောက်မှသာမဲပေးခွင့်ဥပဒေပြဋ္ဌာန်းပြီးအဲ့ဒီလိုကန့်သတ်ထားတာတွေကိုဖယ်ရှားနိုင်ခဲ့ကြပါတယ်။ဒါ့အပြင်ပြည်내တွေကမဲပေးခွင့်ပြဋ္ဌာန်းတဲ့အခါမှာဖက်ဒရယ်ရေးကောက်ပွဲကော်မရှင်ရဲ့ခွင့်ပြုချက်လိုအပ်တယ်လို့လည်းသတ်မှတ်ဖြစ်ပါလေ။အဲ့ဒီကလေးကပြည်내လွတ်တော်တွေဟာသူတို့သတ်မှတ်ခြင်းလို့သတ်မှတ်လို့မရတော့ပါဘူး။ဒါပေမဲ့2013ခုနှစ်မှာတော့အဲ့ဒီသတ်မှတ်ချက်ဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီညွတ်ဘူးလို့တရားလွတ်တော်ချုပ်ကငါးဘက်လေးဘက်နဲ့ဆုံးဖြတ်လိုက်တဲ့အတွက်ပြည်내တွေဟာမဲပေးခွင့်ဆိုင်ရာဥပဒေတွေကိုသူတော်ဘောနဲ့သူပြင်ဆင်ပြဋ္ဌာန်းလာနိုင်ပါလေ။လင်းစိတ်ကောမက်ဟာအမေရိကန်နိုင်ငံနယူးဂျာစီပြည်내ဟိုဘိုကန်မြို့မှာရှိတဲ့Stevens Institute of Technology ကနိုင်ငံရေးသိပ္ပံလက်ထောက်ပေါ်မောက်ကဖြစ်ပါတယ်။သူကမဲပေးခွင့်ဥပဒေချမ်းပေါ်ငင်းပွားနေကြတာကိုအခုလိုပြောပြပါတယ်။ Voting laws are changing across a lot of states in a lot of different ways. မဲပေးခွင့်ဥပဒေတွေကပြည်နယ်တွေမှာနည်းမျိုးမျိုးနဲ့ပြောင်းလဲနေကြပါတယ်။လွန်ခဲ့တဲ့နှစ်နှစ်အတွင်းပြည်နယ်တိုင်းလူလုံးမှာပြောင်းနေကြပါတယ်။တချို့အပြောင်းလဲတွေကမဲပို့ပေးလာနိုင်အောင်လို့ပြောင်းတာပါ။မဲဆော့ဆော့ပေးနိုင်တဲ့ကာလဒါမှမဟုတ်စားလိုက်ခနေပြီးမဲပေးနိုင်တဲ့ကာလကိုတိုးပေးပါရည်။တချို့ပြည်နယ်တွေကတော့မဲပေးတာကိုခက်ခဲအောင်လုပ်လာတယ်၊ကန့်သက်လာတယ်။ဒီမှတ်ပုံတွေနဲ့တခြားစာရွက်စာတွေနဲ့ပြတာကိုတတ်မှတ်လာတယ်။ဒါမှမဟုတ်ဘယ်နှစ်မှပဲမဲပေးရတယ်ဆိုတာမျိုးတတ်မှတ်လာတာပါ။မဲပေးဖို့တန်းစီစောင့်နေရတဲ့သူတွေနားသွားပြီးတော့မစီယုံရဆိုတာမှရေအစားအသောက်မကန်ရသဘောဟာပါလာပါရည်။ရွေးကောက်ပွဲကိုဘယ်လိုကျင်းပမယ်ဆိုတာနဲ့ပတ်သက်လို့မတူတဲ့ပြည်နယ်အမျိုးမျိုးကဒီမတူတဲ့နေအမျိုးမျိုးတွေချမှတ်လာကြပါတယ်။ဒါက2013ခုနှစ်ကစပြီးပမောက္ခပြောသလိုပဲပုံသဏ္ဍာန်မျိုးမျိုးနဲ့မဲပေးတာကိုခက်ခဲအောင်လုပ်ခဲ့ကြတာတွေ့ရပါတယ်။အဲဒါကြောင့်လည်းနေရာမျိုးမျိုးမှာဒီလိုဖြစ်တွေကိုပြောင်းလဲဖို့ဆန္ဒပြတောင်းဆိုခဲ့ကြပါတယ်။ Chicago မြို့ကြီးမှာဆိုလို့ရှိရင်ကားတွေနဲ့လှည့်ပြီးတော့သမ္မတဘိုင်ဒန်အဆိုပြုခဲ့တဲ့မဲပေးခွင့်ဥပဒေအစ်ကိုပြဋ္ဌာန်းဖို့ဆန္ဒပြခဲ့ကြပါတယ်။ဒါက2021ဆိုပေမဲ့မဲပေးခွင့်တပိုင်းကမလှပခဲ့ပါဘူး။မဲပေးခွင့်ကိုအမျိုးမျိုးကန့်တက်ခဲ့တော့ဘူးတွေ့ရပါတယ်။ဂျင်းနယ်တော်တော်များများမှာဝင်ဝေကုန်နဲ့အရင်မြင့်နဲ့ပတ်သက်တဲ့အခွန်တွေမဟုတ်တဲ့အခြားသောအခွန်အမျိုးမျိုးတွေကိုပေးဆောင်ထားပြီးဖြစ်တယ်လို့ပြတ်သားမှမဲပေးခွင့်ရရှိကြပါတယ်။ဒါကလူနည်းစုတွေလူမဲတွေပြင်းစင်းရတဲ့လူတွေအတွက်အများကြီးမဲပေးဖို့အခက်အခဲဖြစ်စေပါတယ်။ဒါကြောင့်လည်းအဲ့ဒီလိုအခွန်သတ်မှတ်ချက်ကိုမဲပေးခွင့်ခေါ်လို့ခေါ်ကြတာ။အရင်ပိုင်းကတော့မဲပေးမဲ့သူမှာ
မိုင်ဆိုင်မှုတောင်ပြတာအမဲဆိုတဲ့သတ်မှတ်ချက်ကိုအမေရိကန်မှာသတ်မှတ်ထားခဲ့ဘူးပါ။ဒါကြောင့်မို့လဲအမေရိကန်တမိုင်းမှာမဲပေးခွင့်ရှိတယ်ဆိုပေမဲ့လို့အင်္ဂလိပ်ဥရောပမျိုးတွေခရစ်ယာန်ဘာသာ Protestant ဘာသာဝင်ပစ္စည်းပိုင်ဆိုင်ပြီးတော့အသက်20နှစ်အထက်နော်ယောက်ျားတွေမှာပဲမဲပေးခွင့်ရခဲ့ကြပါတယ်လို့တချို့ကဝေဖန်ကြတာဖြစ်ပါတယ်။လူနည်းစုနဲ့လူမဲတွေပေါ်မဲပေးခွင့်ကတ်တက်ရမှာ Literacy Test လို့အင်္ဂလိပ်လိုခေါ်တဲ့စာပေဘဟုတ္တတကြွမှုစာမှုပွဲကိုလည်းစစ်ဆေးခဲ့ပါသေးတယ်။အဲဒီစာမှုပွဲကိုဘလော့ခက်ခဲအောင်လုပ်ထားတယ်လဲဆိုတော့သူတင်တာပြုခဲ့ခုပါတယ်။နော်နာမည်ကျော် Duke University ကပမောက္ခ William Van Ostein က1969နှစ်များအတွင်းမှာသူတင်တာလုပ်ခဲ့တာပါ။သူကအဲ့ဒီအချိန်တုန်းကအမေရိကန်ဥပဒေတက္ကသိုလ်တွေမှာဖွဲ့စည်းပုံအခြေခံဥပဒေဘာသာရပ်ကိုသင်ကြားတဲ့ပမောက္ခတွေစီကိုဟိုတုန်းကအလဘမ်းမမှာလူမဲတွေဖြစ်ခဲ့ရတဲ့စာပေဘုဒ္ဓတဆိုင်ရာစာမေးပွဲမေးခွန်းတွေကိုပုတ်ပြီးတော့ဖြေကြားပေးဖို့နော်တောင်းဆိုခဲ့မှုပါတယ်96ရောက်ကဖြေကြားတုံ့ပြန်ခဲ့ပါတယ်သူ့ရဲ့တွေ့ရှိချက်ကတော့အဖြစ်80ရာခိုင်နှုန်းဟာလွဲနေပါတယ်ခင်ဗျာခုလည်းမဲပေးဖို့အတွက်ဖွဲ့စည်းပုံကကန့်သက်ထားတာဘူးမဟုတ်တဲ့အခြားသောကန့်သက်ချက်တွေကိုပြည်နယ်ပြည်မှာပြန်ပြီးပြဌာန်းလာကြတာကြုံရပါတယ်လက်ရှိကြုံတွေ့နေရတဲ့ခြေအနေနဲ့ပတ်သက်ပြီးပမောက္ခ comment ကအခုလိုဆက်ပြီးပြောပါလေ What's really happening is we're shifting responsibility တကယ်ဖြစ်နေတာကတော့ပြောင်းလဲနေတဲ့တာဝန်ယူမှုပါမဲတမဲဟာတရားဝင်နဲ့မဝင်ဘူးဘယ်သူကပြောမလဲဒီပြည်နယ်တိုင်းမှာဒီမိုကရက်ဖြစ်ခြင်းဖြစ်မယ်ရီပါဘလီကန်ဖြစ်ခြင်းဖြစ်မယ်ဒီအလုပ်တွေကိုလုပ်နေရတဲ့လုပ်ငန်းကျွမ်းကျင်တဲ့အရာရှိတွေရှိပါတယ်သူတို့ရဲ့အထက်မှာလက်မှတ်ထိုးပေးရတဲ့အမှုဆောင်အရာရှိတွေရှိပြန်ပါတယ်နောက်ဆုံးဒီအဆုံးဖြတ်ပေးတဲ့သူတွေရှိပါတယ်အခုအမေရိကန်မှာဖြစ်နေတာကအဲ့ဒီနောက်ဆုံးအဆုံးဖြတ်ကိုပေးတဲ့သူဘယ်သူဖြစ်ရမယ်ဆိုတော့ကိုပြောင်းဖို့စူးစမ်းနေကြတာပါပဲဒါကြောင့်ဒီမိုကရက်တွေကမဲပေးခွင့်ဥပဒေအသစ်ကိုပြဋ္ဌာန်းဖို့စူးစမ်းကြတာဖြစ်ပါဂျော်ဂျီယာပြည်နယ်မှာအဲ့ဒီလိုပြည်နယ်မဲပေးခွင့်ဥပဒေကတ်သက်ချက်တွေပြဋ္ဌာန်းလာတာနဲ့ပတ်သက်ပြီးဒုတိယသမ္မတကင်မရာဟဲရစ်ပြောခဲ့တာလေးကိုလည်းကျွန်တော်တို့နားထောင်ကြည့်ကြရအောင်ပါ Today our freedom to vote is under assault ဒီကနေ့ကျမတို့ရဲ့လွတ်လပ်စွာမဲပေးခွင့်တဲကြီးမဲကြီးအတိုက်ခံခံနေရပါတယ်ဂျော်ဂျီယာနဲ့နိုင်ငံနေရာအနှံ့ပြားမှာမဲပေးသူဆန့်ကျင်ဥပဒေကိုပြဋ္ဌာန်းနေကြပါတယ်တန်ပေါင်း55တန်းအထိများပြတဲ့အမေရိကန်တွေမဲပေးဖို့ခက်ခဲအောင်လုပ်တဲ့ဥပဒေတွေပါတန်ပေါင်း55တန်းပါဒါကကျမတို့တိုင်းပြည်မှာလူ6ယောက်တိုင်းတယောက်နှုတ်ပြီးတော့ဒီဥပဒေတွေကိုတင်သွင်းနေကြသူတွေကမဲပုံတွေကိုပိတ်ဆို့နေုံနဲ့မကပါရွေးကောက်ပွဲတွေကိုပါနှောက်ယှက်ဖို့အတွက်အလုပ်လုပ်နေကြတာပါသူတို့လိုချင်တဲ့ရက်လက်ထွက်လာဖို့သူတို့မလိုလားတဲ့သူတွေဂုံတိတ်ခါကြက်ဖို့အတွက်လုပ်နေကြတာပါသမ္မတဘိုင်ဒန်ရဲ့ဥပဒေကြမ်းဟာအောက်လွှတ်တော်မှာဒီမိုကရက်မဲအများစုရရှိတာမို့အနိုင်ရခဲ့ပြီးတဲ့အထက်လွှတ်တော်မှာတော့ဥပဒေပြက်ကိုပြဋ္ဌာန်းမယ်ဆိုရင်အမတ်တရားရှိတဲ့အနေမှာမဲ60ရရှိရမယ်ဆိုတဲ့ပြဋ္ဌာန်းသတ်မှတ်ချက်ရှိနေခဲ့တဲ့အတွက်ကြောင့်လို့အခက်အခဲတော်လည်းများတွေ့ရှိခဲ့ရပါတယ်။အဲ့ဒီမဲပေးခွင့်ဥပဒေကိုပြဋ္ဌာန်းဖို့ဆိုရင်60ရာခိုင်နှုန်းသတ်မှတ်ထားတဲ့ပြဋ္ဌာန်းချက်ကိုပြင်ရမှာပါ။ဒီမိုကရက်တွေပြင်လို့မရဘူးပေါ့ဗျ။အမတ်ဂျိုးဘိုင်ဒန်ကအခုလိုပြောပါ One thing for certain like every other major civil rights bill တခုတော့တည်ကြပါတယ်ခြားအဓိကကြတဲ့နိုင်ငံသားအခွင့်အရေးဥပဒေတွေလိုပဲပထမတစ်ကြိမ်ကျွန်တော်တို့လွဲသွားတယ်ဆိုရင်ကျွန်တော်တို့ပြန်လာနိုင်ပါတယ်ဒုတိယအကြိမ်စူးစမ်းမှာပေါ့ဒီကြိမ်ကျွန်တော်တို့လွဲတယ်ပြည်နယ်လွတ်တော်တွေကဥပဒေတွေကိုဆက်ပြောင်းနေကြတယ်ဘယ်သူမဲပေးနိုင်တယ်ဆိုတာကိုပြောင်းတာမဟုတ်ဘူးမဲဘယ်သူကရေတွက်နိုင်တယ်ဆိုတာကိုပြောင်းတာမဲရေတွက်နိုင်တာမဲရေတွက်နိုင်တာဒါဟာရွေးကောက်ပွဲဖြစ်စီတာပဲလူတွေမဲပေးတာကိုမဟုတ်ဘူးမဲကိုဘယ်သူအတီးပြုတ်မလဲဒါကအဲ့ဒီအကြောင်းပဲဗျဒီမိုကရေစီနိုင်ငံရေးယဉ်ကျေးမှုထွန်းကားတဲ့နိုင်ငံနဲ့မထွန်းကားတဲ့နိုင်ငံကြားပွာချချက်ကတော့ရှုံးသွားပြီမဲ့အကြမ်းဖက်နီလန်းတွေကိုအသုံးမပြုပါဘူးဖြစ်ပါတယ်တိနတ်အာမကိုတာဂျိုးဘိုင်ဒန်ပြောခဲ့တယ်လို့ဒုတိယအကြိမ်စူးစမ်းမှာပေါ်ဆိုတဲ့စိတ်ဓာတ်နဲ့အဲဒီစိတ်ဓာတ်ကိုအားပေးတဲ့ institution ကိုကျင့်ထုံးနဲ့ဖွဲ့စည်းတည်ဆောက်ထားပုံတွေကခေါ်ခြားချက်ဖြစ်ပါတယ်။အမေရိကန်နိုင်ငံသားအဖွဲ့အစည်းအတွက်တိုက်ပွဲဝင်ခေါင်းဆောင်မာတင်ဒူသာကင်းကိုဂုံပြူတဲ့အနေနဲ့ဇန်နဝါရီလ19ရက်နေ့ကိုမ
ဘာသင်ယူသားကနေလို့သတ်မှတ်ထားပါအဲ့ဒီနေ့မှာဒုတိယသမ္မတကမလာဟဲရစ်ကလည်းအခုလိုပြောပါလေ Today we must not be complacent or complicit ဒီကနေ့ကျမတို့ကျင့်နဲ့ရောင်ရဲနေလို့မဖြစ်ပါဘူးဒါမှမဟုတ်ကြံရပါပါဝင်နေလို့မဖြစ်ပါဘူးကျမတို့အရှုံးမပေးရအညံ့မခံရဒီကနေ့ကျမတို့ဂုဏ်ပြုကြတယ်မာတင်လူသာကင်းရဲ့အမွေနှစ်ခုအမှန်တန်တမိုးထားဂုံပြုတ်ရဲ့ဆိုရင်လွတ်လပ်စွာမဲပေးခွင့်အတွက်အားလုံးလွတ်လပ်ခွင့်အတွက်ကျမတို့ဆက်လက်တိုက်ပွဲဝင်ကြရပါမယ်။ဤလူတွေရဲ့မဲပေးခွင့်အခွင့်အရေးအပြည့်အဝရရှိရေးနဲ့ကန့်သတ်ရေးချမ်းမှာအပြည့်မတူကြတဲ့တိုက်ပွဲမှာမပြီးဆုံးသေးပါဘူး။သမ္မတဂျိုးဘိုင်ဒန်ကအခုလိုပြောလိုက်ပါတယ်။ I don't know that we can get it done but I know one thing as long as I have a breath in me As long as I'm in the White House, as long as I'm engaged at all, I'm going to be fighting to change the way these legislatures have moved. Thank you. တပွဲနဲ့ပြီးသွားနိုင်မလားကျွန်တော်မသိဘူးဒါပေမဲ့တခုတော့ကျွန်တော်သိတယ်ကျွန်တော်အသက်ရှူနေသမျှအိမ်ဖြူတော်မှာကျွန်တော်ရှိနေသမျှကျွန်တော်အားလုံးလှုပ်ဆောင်ပါပါဒီဥပဒေပြုလွတ်တော်တွေကလုံပုံလုံနည်းတွေပြောင်းဖို့ကျွန်တော်ဆက်လက်တိုက်ပွဲဝင်နေမှာပါကျွန်တော်စိုးပိုင်းကပြောခဲ့တယ်လို့ပါပဲသမိုင်းကာလတည်းမှာအထက်စီးရခဲ့တဲ့လူသားစားဟာသူအနာဆက်လက်ချုပ်ကင်နိုင်ဖို့အတွက်ကြိုးစားနေကြဆဲပါသမ္မတဂျိုးဘိုင်ဒန်ရဲ့စကားဟာကမ္ဘာတစ်ဝန်းဒီမိုကရေစီရဲ့တိုက်ပွဲဝင်သူတွေအတွက်တိုက်ပွဲတိုက်ဖက်စကားဖြစ်ပါလိမ့်မယ်ကျွန်တော်တမောင်တန်းပါ